live view များတာတော့ဗျာတည်လား M2 ပွဲပြီးကနေကစရှင်းပြောရင်ကျွန်တော်တို့ဆိုရင်လေကဲမင်းတို့ပြောခြင်းတဲ့ view နဲ့တိုင်းတားရမယ်ဆိုရင်လေ M2 မှာ view က million လောက်ထိပါချီရွာပြီအဲ့တော့ million လောက်ထိချီသွားတဲ့ view ရထားပြီးသားနိုင်ငံတစ်ခုမှာခုလိုမျိုး 20K ပါညာသူများအင်ဒိုနီးရှားပွဲကိုပြပြီးတော့ရရဆိုတာရတာမဆမ်းဘူးဗျာအကုန်လုံးကြီးရင်ရရဗျာအဲ့မျိုးချိန်မှာကိုရီးယားလည်းမပြအမပြရဲ့ချိန်မှာသူပြပြီးတော့နေ viewer များအရင်ဒီ fee တွေတက်နေပြီးတော့ဆရာကြီးပေါ့ပြောချင်တာတော့ဖင်ခံလိုက်ဆရာကြီးဆိုလေဟုတ်တယ်ဒီပဲတင်းကစားကိကကျွန်တော်ငောက်ထားတာလေးပေါ့နော်အားလေးကျွန်တော်တို့တစ်ချက်ပြမယ်ကျွန်တော်ပထမကျွန်တော်လည်းဘာမှသွားမပြောဘဲနဲ့သူကဘာလို့ကျွန်တော်ဒီလိုကြီးပြောတာလဲပေါ့နော်ဒါမှတို့တစ်ချက်ဗီဒီယိုတစ်ချက်ပြမယ်ကျွန်တော်တူတူကြည့်မယ်ကျွန်တော်တယောက်လာပို့လို့ပါသူလိုက်လွင်ထားတာဒီလေကတ်စ်နေရာပဲလို့ကွာတို့လေအဲ့လိုမျိုးကြီးပါပြောရမယ်အဲ့မို့အဲ့ဝက်ပေါ်လေးရဗျာဟိုဘယ်လိုပြောရမလဲဒါ live တဲမှာပဲဒါပြောလိုက်တော့ပဲပေါ့နော်နည်းနည်းလေးလဲအဲ့ကောင်ဟိုဘယ်လိုမျိုးပြောမလဲနည်းနည်းပတိရောက်ပြတက်မှာနည်းနည်းလေးအသက်လေးကြီးနေပြီဗျာတိလာခုချိန်နေ ठी လဲမရင်ကျက်သေးဘူးပြောရမယ်ဆိုရင်ကိုရီးယား ACC နေလိုက်ပြန်ပြီဆိုရင်အဲမဟုတ်လာလာပြီးတော့တက်မှာမိမလို့မိမရလို့လူလာပြီးခနဲ့တာလူလူခနှုတ်တာလူလူနဲ့တက်မှာအဲ့လိုမျိုးစပြီးလာဖြတ်ပြီငါဘာမှမလို့ကိုရီးယားဘာလို့နားထားရလဲဆိုတော့တို့ခုနောင်ကဟိုဘယ်လိုမျိုးပြောမလဲဒီဟိုဘောနော်ငါလည်းဘာမှငါဘာမှမဝါလို့လဲသူဘာမှသွားပြောမိလို့လဲအိမ်ကိန်းနေတိတ်ပြီးတော့အဆင်မပြေလို့ထင်တယ်အဲ့ကြောင့်ဘရိုဒီဗီဒီယိုလေးကျွန်တော်နဲ့တူတူချက်ကြည့်လိုက်အောင်ကျွန်တော်နဲ့ငိုတော့ငိုချင်ဝိုက်ပိုင်းတူတူလေးပေါ့နော်အာ7 e ပါနေလို့လေအာ7 e ပါနေလို့ပါတူလေစီနီယာကတ်စာကျွန်တော်တူလေစီနီယာကတ်စာတယောက်အနေနဲ့တတ်မှတ်ထားသေးပါသေးလားအဲ့လိုမဟုတ်ဒါပေမဲ့ကျွန်တော်KUS ဆိုရတဲ့ပါပြောတာလေ KUS ဆိုတော့သူဘယ်လိုမျိုးပြောမလဲအဲ့လိုမျိုးကြီးညာခိုင်းတာပေါ့ဗျာတဲ့မှာသူ SK နေပါဘာညာကြီးထွက်တိုင်းအဲပြီးကြရင်အဲ့မိုဘိုင်းနေ့ချက်မှာဆိုတဲ့အဲ့လိုမျိုး streaming live ပြီးတော့လုပ်တဲ့သူကြီးဆိုတဲ့ပထမဆုံးအဲ့လိုမျိုး KUL တို့ဘာတို့အဲ့လိုမျိုး live ပြီးတော့ဟိုဘယ်လိုပြောမလဲ stream နေအမတိုင်းမှုရတယ်သူတို့ပါတယ်ရှိပါတယ်ဘရမဟုတ်ပါဘူးသူကလည်းမြန်မာနိုင်ငံ cast နေတယ်ကောင်းပဲချီးပါနေတဲ့တဲ့မှာကုန်တိတ်ခမဲ့သွားဆိုသူလည်းပြတာပဲတည်လားပြောလို့ပြောရမှာကျွန်တော်အောက်မှာပဲကျွန်တော်လာပြီးခဏနီးခဏနဲ့လာပြီးမမဲ့နေဗျာကျွန်တော်တို့ကအခုဒီကျွန်တူပြောက်မှာဘာမှဝါမမဲ့အောင်နော်ကျွန်တော်ဟာတာပဲလုံနေတာပဲရှိရဲ့တည်လားဘာလို့ကျွန်တော်အဲ့လိုမျိုးပြောရလဲတော့ကျွန်တော်လည်းမသိဘူးဘယ်လိုမျိုးပြောမလဲ M3 ပွဲမှာမဟုတ်အေးအရင်ကနေအဲ့အင်ဒိုနီးရှားပါညာပွဲကြီးငယ်ဆက်ပြီးတော့မြန်မာနိုင်ငံမှာ develop လိုက်ဆက်ပြီးတော့လုပ်ခဲ့တဲ့ကောင်ဗျာတည်မှာအဲ့တော့လာပြီးတော့မပြောနဲ့ okay နော်တဘောပေါက်လားပြောချင်တာမဟုတ်ကျွန်တော်လည်းကျွန်တော်အဲ့လိုမျိုး AC နေနေရဲ့ချင်းကြရဲ့အဲ့ဘယ်လိုမျိုးပြောမလဲအဲ့ဝမလာလေးကကျွန်တော်လာလာပြီးတော့ခဏနီးခဏနီးမဟုတ်ကျွန်တော်တရားမှမဟုတ်ပါဘူးတက်မှာ तू ကဘယ်လိုမျိုးပြောမလဲ attention အရန်လူချင်းနေပဲတက်မှာ attention ရန်လူချင်းတော့ကြတော့ attention ကို तू ကတူအဲ့လိုမျိုးရောင်းယူတယ်ပြတက်မှာပြီးရင် page ကြီးနေပြတက်မှာကျွန်တော်ပြောရင်ကျွန်တော်က account ကပဲပြောတာ page ဒီပိုင်းတိတ်မပြောဘူးပြတက်မှာနည်းပေါက်လို့ပဲတာ net fan နေပြတိတာပြောချင်တာပြီးရင်ဗျာအမှန်တိုင်းပြောရမယ်ဆိုရင်ဒါဟွာလို့လို့ပြောတာမဟုတ်ပါဘူးအဲ့ LED ပွဲတုံးကဆိုရင်လေဒါပြောချင်တာ LED ကရှင်းပြောရင် local ပွဲဗျာနားလည်အောင်ပြောချင်တာ local ပွဲမှာ local ချင်းချင်းဒါကုညီရမယ်ဆိုတော့ဘယ်လိုမျိုးပြောမလဲဒါ तू နားလည်ရမယ်ဗျာတည်မအဲ့မျိုးပွဲမှာလေ तू နားမလဲအားမကြိုက်အဲ့တော့ဒီကတော့ तू မပါလို့ဗျာဒီလားပြောချင်တာမပါလို့မလို့အဲ့တော့ကညော့တယ်ထောက်တယ်အဲဘာကြီးပေါ့ तू ကို live view များတာတော့ဗျာတည်လား M2 ပွဲပြီးကနေကစရှင်းပြောရင်ကျွန်တော်တို့ဆိုရင်လေကဲမင်းတို့ပြောခြင်းတဲ့ view နဲ့တိုင်းတားရမယ်ဆိုရင်လေ M2 မှာ view က million လောက်ထိပါချီရွာပြီအဲ့တော့ million လောက်ထိချီသွားတဲ့ view ရထားပြီးသားနိုင်ငံတစ်ခုမှာခုလိုမျိုး 20K ပါညာသူများအင်ဒိုနီးရှားပွဲကိုပြပြီးတော့ရရဆိုတာရတာမဆမ်းဘူးဗျအကုန်လုံးကြီးရင်ရရဗျအဲ့မျိုးချိန်မှာကိုရီးယားလည်းမပြအမပြရဲ့ချိန်မှာသူပြပြီးတော့နေ view များအရင်ဒီ fee တွေတက်နေပြီးတော့ဆရာကြီးပေါ့ပြောကျင်တာတော့ဖင်ခံလိုက်ဆရာကြီးဆိုလေဟုတ်တယ်ဒီပဲမတားဆရာကြီးဖင်ခံလိုက်လို့ပြောလိုက်เนาะပြီးရင်ဟိုပလေယာနဲ့ပေါင်းတယ်ဒီပလေယာနဲ့ပေါင်းတယ်ဒါဟွာလို့တော့ပြောတာတော့မဟုတ်ဗျာတင်မှာဖန်များတဲ့သူတွေနဲ့ပေါင်းတယ်အဲပြီးတော့သူဘာလဲဆိုတာကြီးကိုချပြရဲကျွန်တော်ကအဲ့လိုမျိုးမနေဘူးဗျာတင်မှာဒါ AC ပဲပြောချင်တာမဟုတ်ခနဲ့ရလေဘာညာပြောတာတော့မဟုတ်ဗျာတင်မှာတင်ဒါပေမဲ့သူ့ဘက်ကအဲ့လိုမျိုးမိမ့်မလို့မိမ့်မရလာပြီးတော့အဲ့လိုမျိုးတင်မှာခဏနီးခဏငနေပြောချင်တဲ့ပြောလိုက်ပေါ့မိစပါဘာမှလည်းမသိ
ซเลยฮะပြန်ဒီကတော့သူ official ပွဲကြီးမကတ်ဆရာလို့ဒီအဲ့လိုမျိုး local tournament တွေပါရင်မှာဆိုသူမခေါ်လို့အဲ့တော့သူအတက်မှာ viewer တွေများပြီးတော့ကျွန်တော်ကဘာကြီးဘာကြီး view တွေတလောက်ဘာကြီးဘာကြီးရပြီးတော့သူကသူများပွဲမှာရတယ်ပဲတင်မှာကိုကနေကို cast ကြီးကိုကနေကို tournament လောက်ထောင်ကြီး view ဘလောက်ရလဲဆိုတော့ကြီးကြီး main account ကမင်းကိုအားပေးမဲ့သူတွေရရှိမှာတင်မှာဒါသူ့ကိုမကောင်းလို့လည်းပြောတာလည်းမဟုတ်ဒါပေမဲ့တစ်ခါကျရင်အဲ့လိုမျိုး main မလို့ main မရနဲ့တင်မှာစိတ်တက်မပြည့်တာကိုပြောချင်တာဗျာတင်တာပြီးရင်တောင်းမန့်နဲ့မတောင်းမန့်နဲ့ဖျင်းတာခံလိုက်တော့အဲ့လိုမျိုးတင်မှာဝဘောပြတော့သူငြိမ်သွားပြီဆိုရင်ကျွန်တော်ပါကျွန်တော်ပါဆိုပြီးတက်မှာလူချီမှာအဲ့လိုထွက်ထွက်ပြရင်လည်းပဲတက်မှာတခုသတိပေးနေတာ body shaming မလုပ်နေပါသေးလား body shaming မလုပ်ပါနဲ့ဆိုတော့ဒါပေမဲ့ကျွန်တော်ကတော့အရေးထူနေပါပြီတခြားလူတွေတော့ body shaming မလုပ်နဲ့ပေါ့နော်ဟုတ်တာစီနီယာတယောက်ရဲ့ဆုံးမစကားလေးလေးကျွန်တော်အော်တော့အော်ရတာလေးနားထောင်တော့ဗောနဆောက်ပါဇက်စီကန်လဲပါညာလဲမရှိကျွန်တော်တို့ကလည်းမဟုတ်ကျွန်တော်တို့မပြောသေးကျွန်တော်တို့မခဏနီးခဏနီးထည့်ယူရကျွန်တော်တို့က AC ပဲခေါင်းနဲ့လဲမရှိခုက तू ကိုရန်ကစားမဟုတ်တာအဲ့တော့ကျွန်တော်မှားလား तू မှားလားဆိုတာကျွန်တော်ဘရိုကနေဘရိုကန်ပြီးတော့စဉ်းစားကြည့်လိုက်ပြီးတော့မျက်ရည်လေးတုပ်ဖို့ခေါင်းလေးလုံးလိုက်ပတ်သက်နေလဲပေးဝယ်လို့လဲမရဘူးပြီးတော့သကားဆိုတဲ့ကလည်းပြောနိုင်သည်လဲမကောင်းဘူးဗျာတိတာပြောချင်တာဒါပါပဲအဲ့တော့အဲ့လိုမျိုးသူတယောက်ကိုပွဲကြီးတွေမှာ organization တွေကဘာလို့မတုံးတာလဲဘာလို့မခေါ်တာလဲဆိုတော့ဒီကစိတ်တက်နေပဲဆိုင်နေတာတိရ။ဟောစိတ်တက်မကောင်းသူကတော့မင်းကနေမင်း casting ဘယ်လောက်ကြီးပဲကောင်းကောင်းဘယ်သူမှခေါ်မှာမဟုတ်ဒါတဲ့ပြောတာကွာတိရ။ caster ချင်းချင်းပြောတာဒီကစိတ်တက်လေးကောင်းမှုလိုအပ်တယ်ဒါပဲ။ double light ချင်းပြနေတာချင်းတူတူပဲဗျာတိရ။3မိနစ်လောက်တော့3မိနစ်ကောင်းတော့ခေါ်ပြီးတော့သူတို့နောက်ထပ်5မိနစ်ကောင်းတော့ထပ်ပြီးတော့သူတို့ခေါ်ရနေပေါ့နော်။ဘာနေမြန်းစင်မပြီးလို့လည်းမသိ။ကြည်ရ။အာချူကရဲ့ physical ရမကြည့်ရရင်တော့နိုင်နေပြီ။ဘာလို့နှကောင်အာနဲလာတယ်။နဲတော့မနဲဘူး။အာ7နဲ့အာ7နဲ့အဖန်နဲ့ဝင်ပြီးတော့ဝိညာဉ်ရဲ့ကြိတ်တယ်လို့ပါလို့ပြီးသားကြီးလီမိုနဲ့စိုက်ကိုနဲ့ကဘာလို့မပါတာလဲရှည်သေးတယ်တဲ့မှာအဲ့လိုမျိုးရောက်ဖြူဝါများရင်ကျွန်တော်ကတော့ကြောက်ဖြူဝါများရင်ဘာလို့ကြောက်လဲဆိုတော့ဘဲအကောင်ဒီဘလိုကနေဘလိုမှလည်းမသိတက်မှာအဲ့လိုမျိုးရောက်ရောက်လာလို့မလို့ကြောက်တယ်ပဲတက်မှာအဲ့ကျွန်တော်ကတော့ viewer မများခြင်းအမှန်တမ်းပြောရရင်ရန် viewer များရင်ရန်ထောက်စစ်ဖြစ်တယ် viewer ပဲနည်းခြင်းတယ်အဲ့ကြောင့်ကျွန်တော်ဒီ live stream ကိုကြည့်နေတဲ့သူတွေအားလုံးကိုလည်း share ခိုင်းရင်လည်းကျွန်တော် fan only နဲ့ပဲ share ပေးကြပါလို့ပဲကျွန်တော်တောင်းဆိုတယ်ပွဲမစခင်เนี่ยကျွန်တော်ကြော်ညာလေးတစ်ခုနဲ့ mix up ပေးပြကျွန်တော်အလဲပြောက်တော့ပြီလေမမီလိုက်လို့ပဲမမီလိုက်ဘူးတင်အခုမှစအခုမှစနောက်တက်မှ7စက္ကန့်လို့ရေကြာနေပြီဟုတ်တယ်နေငယ်ကြာနေပြီငိုချုပ်တော့ဟုတ်တယ်တပွဲနဲ့ညဟွာလောက်ရှိနေကျွန်တော် live လွန်တာဘယ်လောက်လဲတနားကြီးလောက်ရှိနေအနေရမီတော့နေလို့ပဲဟုတ်ပြီအဲ့လိုမျိုးခဏနီးခဏနဲ့လာပြီကျွန်တော်အဲ့လိုမျိုးကိုမန်နေရင်းနဲ့ရှင်းပြနေကြမလို့တဲ့ဒါပေမဲ့မှန်နေရင်လည်းကျွန်တော်ဘာလို့ကျွန်တော်ဘာလို့ဒီလိုမျိုးရှင်းပြနေလဲဆိုတော့အဓိကကျွန်တော်စောင့်မြင်ကတ်လို့ပဲအတက်မှာဒီဖြည်းဖြည်းနဲ့အဲ့လိုမျိုးခဏနီးခဏနဲ့လာပြီကျွန်တော်အဲ့လိုမျိုးကျွန်တော်အဲ့လိုမျိုးခဏနီးခဏနဲ့လာပြီကျွန်တော်သဘောမကျဘူးပဲအတက်မှာဘယ်ကောင်မဲလာပြီပြောကျွန်တော်တစ်ခါညအဲ့လိုမျိုးစိတ်ပေါက်နေခြင်းညကျွန်တော်ပြန်ပြီးတော့ပြောတယ်အတက်မှာဟာလေဘာမှမပြောရပါလားကွာချီလို့မရတဖြည်းဖြည်းဟာချီလို့မရငါနေ့လည်းဂိမ်းတော့တော့မှကျွန်တော်ပြောနေတာပဲတလားကျွန်တော်ဘာသူနဲ့မှဘာမှမဖြစ်ချင်ဘူးလို့ဆောင်မြင်ကတ်လို့ပြီးပါပါဗျာကျွန်တော်လည်းသူ့ဘာမှလည်းတဲ့မသူနဲ့ပတ်သက်တာလည်းဘာမှတခုမှမပြောနေကင်းတော့အောင်ပါပဲကျွန်တော်ရှိကျွန်တော် copyright
ที่เราจะวันกูวิกันนี่เลยกิกันนี่เลยตัวจิลูยาเลยเราลองพิจารณาดีเนี่ยไปดีละซ่าหรอเอ้บ่ดูบ่เดี๋ยวมาเอซีแต่เมื่อที่พี่เนี่ยนับปัญญาสองหมื่นกันละไปดีละมาสองหมื่นกันหรือไอ้ที่ก้าหรอได้เด็ดไปจังหวะหรอชิบานี่ล่ะไม่ปีดีล่ะหอบเด้ชิบานี่ล่ะไม่ปีดีแล้วนาวบ่เราจะเปลี่ยนไปแล้วซะล่ะพี่เจ้าเองก็ส่งมีกัดโหลป่ะเนาะฉันก็เลยส่งมีกัดเสียก้าวนี่ล่ะอูเปียตูมาတော့หมုတ်ป่าวใช่ป่ะจีจีจีเปลี่ยนล่ะพี่ไลฟ์วิวอ่ะตะพี่ๆเนี่ยมาล่ะพี่แล้วติมาเปลี่ยนมาวิวอ่ะไต่ได้จ่าวิวนี่ล่ะพี่ดีเว้ยเออกระกระไปเลยเบลว่าเอาไว้ก้าวเดียวพอเลยเอ้าพี่ตีไปโอเคเด็กเด็กพากาวนี่เลยไม่ตีเอ๊ะจะมาเปลี่ยนเนาะจ่ายเปลี่ยนเนาะจ่ายที่ก็တော့ပြန်တယ်မှာအမှားတော့မဖြစ်ချင်ပါဘူးသူနဲ့အလုံးအမဓိကပန်းလူသွေးတယ်ပဲပြောပြောပါတယ်ဆိုတော့ तू နဲ့ဘာမှမဖြစ်ချင်ဘူးဒါပေမဲ့ကျွန်တော်ပထမ तू ပြောတာမှဟုတ်ရဲ့လားဗောနော်ဘာလို့ကျွန်တော်လည်းကင်းနေလို့ရန်တိုက်ပေးတာရှေ့မှာမြင်ခဲ့ရဘူးတော့ဒါပေမဲ့ဟိုဘလောက်ပဲတကယ်လို့ကျွန်တော် तू ကင်းကိုကြီးမရဘူးဆိုရင်တော့မှပဲ तू ကကျွန်တော်တို့ရဲ့စီနီယာပို့ချရတယ်ဒီကက်ရှင်လောကထဲမှာ तू တော်တော်လေးကိုစီနီယာပို့ချရတယ်ဗောနော်ဒီကိုဝေတို့ဘောင်းနဲ့လည်းရှင်လို့ရတယ်ဗျာဒါပေမဲ့အလုံးမို့ဒီ live stream တခုမှာ तू ပြောတင်လားမပြောတင်လားစကားတွေရှိတယ်ပဲတည်းလားတကယ်လို့ तू ကျွန်တော်မကျင်းနဲ့လေ तू နဲ့ကျွန်တော်နဲ့ friend ဖြစ်တဲ့ account နေရှိတယ်ပဲ तू ကိုယ်တိုင်ပဲကျွန်တော် unfriend လုပ်သွားတယ်ကျွန်တော်ကိုယ်တိုင်လည်းဘာမှမဖြစ်ဘူးကျွန်တော်ကိုယ်တိုင်လည်း तू ပြောခဲ့ဘူးလားရှိကောင်းရှိတယ်ဗျာအဲ့လိုမျိုးဒါပေမဲ့နောက်ပိုင်းနဲ့ကျွန်တော်ဘာမှစင်ကျင်ပါလေကျွန်တော် live stream ကြည့်နေတဲ့လူတွေဆိုတော့သိနိုင်မယ်ဗျာဒါပေမဲ့တင်ပါ तू က senior တဲမှာလည်းပါတယ်ဗျာဒါပေမဲ့ तू ပြောတဲ့စကားတွေအရန်တော့များတယ်ဒါပေမဲ့ကျွန်တော်စိတ်ထဲမှာတော့ဘာမှတော့မထားတာပဲကောင်းပါတယ်နော်ဒါအခုကျွန်တော်တို့ดาပြီးတော့ကျွန်တော်တို့အတင်းမှာဒါပြတယ်ဆိုတာလေဗျာတကယ်ကြီးကျွန်တော်ပြောွားတယ်ဆိုတာပြောပြချင်တာပဲတဲ့ကျွန်တော်တကယ်ကြီးဒီလူမှုကြီးပြောွားတယ်ပဲတဲ့လားကျွန်တော်သူ့ပေးမှာဘာမှလည်းမန်းတာမရှိဘူး fake account အနေနဲ့ရန်တိုက်ပေးတာလည်းရင်ကလေးရှိတယ်သို့တော့ကျွန်တော်ကဒီ customer ကြီးချင်းချင်းရန်တိုက်ပေးတာဘာမှထူးမှမဟုတ်ပဲတဲ့လားကျွန်တော်ကြိုက်လို့ရှိရင်ကျွန်တော်ကြည့်เนาะကျွန်တော်တို့သူတို့ကြိုက်ရင်သူတို့သွားကြည့်ကျွန်တော်အများနဲ့အားပဲပြောတယ်ဒါပေမဲ့ဒီကျွန်တော် weapon လို့ပြောတာ ड़ी เนาะအဲ့လိုမျိုးကိုဝေဆိုရင်ဗျာကျွန်တော်တို့သူကိုဝေကျွန်တော်တို့အဲ့လိုမျိုးဒါကျွန်တော်ဆရာပဲပဲကိုဝေတက်မှာကိုဝေဆရာကိုဝေကျွန်တော်တက်မှာတာဗျာကိုဝေလည်းကျွန်တော်တို့အဲ့လိုမျိုးဟာရောမေးဒါမျိုးတော့မလုပ်သင့်ဘူးလမ်းပြပေးတယ်စီနီယာတယောက်အနေနဲ့တကယ်လို့ तू ကျွန်တော်ကြည့်လို့မရဘူးကိုဝေလည်းကြည့်မရတဲ့အချိန်တွေရှိကောင်းရှိမယ်ဗျာဒါပေမဲ့လူတွေတော့မပြောဘူးဗျာဒီလားအခုကဝတ်ပေါ်တွေလည်းပြောတယ်စောင့်မြင်ကတ်လို့တယ်ဒဲပြောတယ်ဗျာအဲ့လိုမျိုးကျွန်တော်ပထမဒါ fake လို့ပဲထင်တာပဲဒီလားအဲ့မှကျွန်တော်ဗီဒီယိုဖိုင်လာပို့တယ်အဲ့ဒါကျွန်တော်သူ့ live ရှင်သွားရှာတယ်တကယ်ကြီးကျွန်တော်ဒီလိုကြီးပြောထားပါလားဗောနော်ဆိုတော့ဒီကားတော့ဗျာတဲ့မှာစိတ်ထဲတော့ဘယ်ကောင်းပါလဲဗျာတဲ့မှာသူတို့လည်းကျွန်တော်စီနီယာဖြစ်တက်မှတ်ထားတော့မယ်ဒါကျွန်တော်ဒီဘာမှတော့အဲ့လိုမျိုးဗျာတဲ့မှာသူတို့လည်းပြန်မပြောချင်ဘူးပြန်မပြောချင်ဘူးဒါဘာလို့ဆိုတော့ကျွန်တော်ပြောရင်လည်းကျွန်တော်ဘက်ကအမားကြီးပါသွားမှာဗျာအဲ့ဒါတော့ကျွန်တော်ဘာမှမပြောချင်ဘူးအဓိကတော့ဗျာအဲ့လိုမျိုးပြောတာတော့မကောင်းလို့တော့ထင်နေပဲဆက်မကျွန်တော်ကိုယ်တိုင်လည်းသူ့ဘာမှကျွန်တော်ဘာမှလည်းတွားပြောတာမရှိဘူးသူ့ပျောက်တယ်လည်းတွားမမှန်ဘူးခုနကခု तू ဘာလို့လောင်သွားလဲဆိုတော့ကျွန်တော်မသိဘူးပါသေးလား तू ဘာလို့လောင်သွားဩကျွန်တော်နေလိုက်ခင်းတော့ကကျွန်တော်ဒီအင်ဒိုနီးရှားအာဂျူနယ်ပွဲပြနေတော့ဟာအဲ့လိုမျိုးအဲကွန်မန့်မှာပေါ့နော်အဲ့လိုမျိုးဒဘယ်လိုက်တွေပါလေလို့တော့ M2 မှာလည်းသူတို့ PV ပါလေရှာတယ်ဗျာဆိုတော့ M2 မှာလည်းဒဘယ်လိုက်တကယ်ဆိုကစ်ဆိုရင်လည်းအဲသူစင်ညာကက်ဆာတယောက်သူလည်းဒဘယ်လိုက်နဲ့သူ M1 မှာတော့မြန်မာကက်ဆင်းရှိတော့သူပြခဲ့ဘူးလေသူကိုယ်တိုင်လည်းဝန်ခံထားတယ်အဲ့တော့လည်းသူအမားတစ်ခုလုပ်မိတယ်ကျွန်တော်ကိုယ်တိုင်လည်း LOD ဘွဲအမားလုပ်ခဲ့တဲ့တောင်းပန်စီရရှိအောင်တောင်းပန်ပြီးသွားပြီအဲတောင်းပန်မှလည်းမဆက်ဘူးကျွန်တော် live stream လွှင့်ပြီးတောင်းပန်တယ်နော်ကျွန်တော် LOD ကတောင်းဝင်ရှိတဲ့လူတွေထပ်တောင်းပန်တယ်အဆင်ပြေသွားပြီသို့တော့အဲဒါပေမဲ့အခုလိုမျိုးကြီးအဲ့လိုမျိုးပြတဲ့မှာကျွန်တော် day ပြောတာပြတဲ့ကျွန်တော်မထင်တော့ဘူးပြတဲ့လားသူအဲ့လိုမျိုးကျွန်တော်ပြောနေမယ်ဒါပေမဲ့ senior တယောက်ရဲ့စကားနေပြီးတော့မထွက်တင်လို့ထင်တယ်ပါဇက်ကလေအဲ့တော့ကျွန်တော်မင်းမလို့မင်းမရဆန်နေပဲထားအောင်မယ်ဆင်မှာခုသူကျွန်တော်ပြန်ပြောနေရရောပါတကယ်မင်းမလို့မင်းမရဆန်နေဒါပေမဲ့
ตู้เราจังหวะซีเนียร์ดีเนี่ยมาเที่ยวไปท้าทายเราไม่แบบนี้แล้วจังหวะบ้ามาเลยตีไปเราไม่เชื่อคู่อ่ะจังหวะบลูรูลาไปเราดีไลท์ส่วนเรื่องเนี่ยสบายเลยตู้จังหวะจะเก็บเยอะว่าเลยส่วนจังหวะตีดีจังหวะแบบนี้จังหวะกูไอ้ตู้บอกมาบ้ามาไม่เชื่อตู้ดีไลท์ส่วนจังหวะลาจีนจีมาแบบนี้มาเปลี่ยวได้บุแต่เมื่อจังหวะตู้บอกเราบ้ามาดีบลูตู้มันจริงเนี่ยจังหวะฟงเสียเลยแบบนี้ละฟงเสียเลยไปชักบ้ามาไปตู้เล่วันชิบันเนี่ยดูดูเล่านี่ละจังหวะตีเล่วันชิบันเนี่ยดูดูเล่านี่ละจังหวะเนเปียเลยดูเลยกระชากกระชากไปအဲမဲ့လိုက်ချွေးမှာတော့အဲ့လိုမျိုးပြတယ်မှာဒေးကြီးတွေပါတယ်အဲ့လိုမျိုးပြမှာဘာညာဘောဝက်ပေါ်ဘောဝိုင်းဝက်ပေါ်ပြတယ်မှာအဲ့လို body shaming နေနော်အဲ့လိုတွေဟုတ်ပါတယ်အဓိကတော့ကျွန်တော်တို့တင်မှာစိတ်ထဲတော့နည်းနည်းတော့စိတ်ထဲတော့ရှိတယ်စိတ်ထဲလုံးဝမရှိဘူးဆိုတော့လိန်ရကြမယ်ကျွန်တော်စိတ်ထဲမှာတော့ဘာမှမရှိပါဘူးလို့ပြောရင်ဒါလိန်ရကြမယ်စိတ်ထဲတော့ရှိတယ်ပထမတော့ကျွန်တော်ဗီဒီယိုမြင်တော့ဒေါသနည်းနည်းထွက်သွားတယ်ဒါပေမဲ့ဟိုဒေါသကြောင့်လည်းနည်းနည်းရှိမှမားခဲ့တာရှိပြီးဆိုတော့ကျွန်တော်ဘာမှတော့မပြောချင်ဘူး तू ပြောတာလည်းမှန်တယ်နော် तू ပြောရည်လည်းမှန်တယ်ကျွန်တော်အင်းသိမရှိလို့ဖြစ်သွားတယ်ဒဘယ်လိုက်တွေလှုပ်သွားတဲ့ကဒါလည်းကျွန်တော်မားလေးမားတာရှိတယ်ဆိုတာဟိုအင်းသိမရှိလို့ဖြစ်သွားတဲ့အကြောင်းရင်းကိုလည်းပြောထားတယ်ပေါ့နော်ကျွန်တော်ဒေါသလျောက်လုံးမိသွားတယ် तू လည်းအမ်မွမ်းမှာတော့ဒဘယ်လိုက်လှုပ်ခဲ့ဘူးတာပဲဗျာ तू လည်းအဲ့လိုမျိုးအမားမျိုးရှိတာပဲဆိုတော့ဟိုပြောရင် तू ကတော့မပို့ပြီးနားလည်းပေးအောင်ပါဗျာဒီလားကျွန်တော်အားရ तू လူမိုးလေးလုံးမိသွားရတယ်ဗောနော်ဟိုတနေ့ကလေ तू messenger မှာကျွန်တော်စာသွားပို့ပါတယ် तू ဘာမှကျွန်တော်သိပြောအကြောင်းမပြောင်း unfriend လုပ်ပါတယ် तू ကြားထဲမှာကျွန်တော်ဆောင်းမြင်ကဲလို့ကြီးမရဘူးဘာညာဆိုရင်ချက်ပေါက်မှာလာပြောဗျာဒီလားအဲ့လိုမျိုးကြီးခုက live stream မှာကြတော့တင်မှာပေါ်တင်ကြီးအဲ့လိုမျိုးတော့တော်လည်းမထင်တော့ဘူးဗျာဒီလိုမျိုးကြီးတဲပြီးပြောမယ်စိတ်ထဲတော့မှန်တိုင်းပြောရင်စိတ်ထဲတော့နည်းနည်းရှိတယ်ဒါပေမဲ့မေးလိုက်တာပဲကောင်းမယ်နေ तू ပဲဒါလည်းခုကတင်မှာဘသူမားလဲဘသူမှန်လဲကျွန်တော်လည်းမားခဲ့ကောင်းမားခဲ့နိုင်မယ်မားခဲ့ကောင်းမားခဲ့နိုင်တယ်သူလည်းမားခဲ့ကောင်းမားခဲ့နိုင်မယ်ဒါပေမဲ့ तू မပြောသင့်တဲ့စကားတွေပြောသွားတော့အမှန်ပဲဗျာတဲ့မှာဘာမှတော့တိတ်ပြီးတော့ထပ်မပြောတော့ထပ်ပြောရင်လည်းထပ်မားဖို့ပဲရှိတော့တယ်ဆိုတော့တဲ့မှာအဲ့လိုတဲ့မှာတကယ်တကယ်မထင်တော့ဘူးဗျာတဲ့မှာအဲ့လိုကြီးပြောသွားမယ်လို့စိတ်ထဲတော့ကျွန်တော်မရှိလို့ပြောရတော့ညာကြမယ်စိတ်ထဲတော့ကျွန်တော်နည်းနည်းလေးတော့ပထမတော့ရှိပါတယ် तू တင်းသွား तू ကျွန်တော်စောင့်မြင်ကြတာရောဟုတ်ပါဘော်ဒီရောအာကျွန်တော် viewer များတွေဒီကောင်ဖင်ကောင်းကြေတာပေါ့နော်ကျွန်တော် viewer တွေများလာတကယ်တော့ viewer ဆိုတာလဲလိုတာပဲလေဗျာ caster ကျွန်တော်ဒီ caster ကြာရင်တော့ viewer များမှာပဲလေဒါကျွန်တော်ပြင်မှာမဟုတ်တာအဲဒါမှာခုကကျတော့မေးလိုက်တာပဲကောင်းပါတယ်ဟုတ်ပါတယ် bro လဲကျွန်တော်တို့တင်မှာခုလောတယ်လဲပြောရအောင်မေးလိုက်တာပဲကောင်းမှာနော်ခု live stream လုပ်နေတယ်ဆိုတာလဲအဲဒါမှာသူကျွန်တော် daily ပြောသွားတယ်ဆိုတာသိစေချင်တော့ဗျာအာထားလိုက်တော့အာစိတ်ထဲမှာမရှိဘူးလားဆိုတော့ရှိတယ်တင်းတယ်တင်းတယ်တကယ်တင်းတယ်ဒါမှမဟုတ်ตัวซีเนียร์กัสซ่าเนี่ยมาเลยจ้ะตู้ป่าววินนี่ล่ะเลซ่ากันนี่ได้ฉิดีเลยเลซ่ากันนี่ได้ฉิดีเราโกไลน์เนี่ยตู้ฉิอ่ะอะโหจูโรกัสเซ่กับบายโลอัดเลยยังกระเดะตั้วมีปูเลยป่ะตู้เราเลยตื่นไปเกิดอะไรฉิดีจ้ะเราดีปฏิญญาดีมาไว้ท้าได้ลงมั้ยป่ะจ้ะเราบ่มาตึกไปเสร็จไม่เตยจ้ะตู้ပြောว่าได้ဥစ္စာนี่แหละแม่นมาเลยจ้ะကျွန်တော်အမားပဲထားတာဒါပန်းသူသွေးလုတ်ပြတာတော့မဟုတ်ဘူးဗျာတဲ့ပန်းသူသွေးလုတ်တဲ့ထင်းနဲ့ပန်းသူသွေးပေါ့ဗျာဒါပေမဲ့ကျွန်တော်ပြကျွန်တော်ထပ်ပြောရင်လည်းကျွန်တော်ပဲထပ်မားသွားလိမ့်မယ်ဆိုတော့ကျွန်တော်တိတ်ပြီးတော့ဘာမှတော့မပြောချင်တော့ဘူးဒါပေမဲ့ तू အဲ့လိုကြီးပြောရတာတော့ရင်းနေလို့မဟုတ်ဗျာဒါပေမဲ့ဒေါသလည်းထွက်တယ်ဗျာတိတ်ပြီးတော့လည်းစိတ်လည်းမကောင်းအောင်လို့အဲလည်းကိုဝေတို့ဆိုရင်အဲ့လိုမျိုးတိတ်မပြောဘူးဗျာဘယ်တော့မှကျွန်တော်တင်ပေးတယ်ဘာညာရောနော်တဲ့မှာစိတ်ထဲတော့အဲ့လိုပြောနည်းနည်းတော့ချက်တိချက်တိတွေတော့ဖြစ်သွားတော့ပါတယ်အာရန်ကြီးတော့တိတ်ပြီးတော့ခံစားတော့နည်းနည်းတော့ခံစားရတယ်ပကံများလေးနဲ့အဲ့လိုအဲ့လိုတော့ခံတော့ခံစားရတယ်ဗျာဒါပေမဲ့တဲ့မှာဖြစ်တတ်ပါတယ်ဗျာမျိုးတွေကတော့အဲ့လိုအဲ့လို